အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့အိမ်မှာကိုယ်တိုင်လုပ်လို့ရမယ်အလွယ်ကူရိုးရှင်းနဲ့ဆွန်လုံးနီးဗီဒီယိုသုံးခုကိုကျွန်တော်က reaction လုပ်ပြီးမှဖြစ်ပါတယ်အားလုံးပဲကျွန်တော်နဲ့အတူဗီဒီယိုဆောင်လိုက်ကြည့်ကြအောင်ပါဒီကောင်လေးကတော့တော်တော်လွယ်ကူရိုးရှင်းပါတယ်လုံချောင်းလေးကက်လိုက်တယ်ဒါပါပဲဒါလေးကတော့အိမ်မှာရှိတဲ့သတင်းစာတွေနဲ့လုပ်လို့ရရနော်ဒါတော့ဒီကောင်လေးတော့တေချာလေးပြထားပေးရဗျဒါဆိုရင်တောင်းဖျားတွေကိုကတ်တယ်အလေရိုးလည်းပြန်တေချာပြန်ကုန်နဲ့ကတ်တယ်ပြီးတော့အမီးတက်တယ်ကဲဆွန်လေးတစ်ခုရအောင်ပြီပြီးတော့ဘေးကအမီးလိုက်တက်ပါတယ်ဒါဆိုရင်တော့ဒါအမပေါ့နော်ဆွန်စကားနဲ့ပြောရင်ဆန်းလွတ်ကြည့်တာမစိုးအလုပ်တော့ဖြစ်တယ်နော်ဒါလေးကတော့ကျွန်တော်အိမ်မှာရှိတဲ့ A4 စာရွက်လေးနဲ့လုပ်လို့ရကာလာပေပါလေးဆိုပို့တော့လှတယ်ဒီမှာဆိုရင်သူလုပ်ပြတာကာလာပေပါပေါ့နော်ဒီမှာဆိုရင်သူခောက်နီလေးတွေအစားတေချာပြထားပေးတယ်မစိုးဒီတစ်ခုတွေကတော့အပြည့်စုံစုံတော့ကြားတယ်အလင်မှာအယိုးလေးတက်တယ်ပြီးတော့ဒေါက်လေးသူလိုက်ကတ်မှာပေါ့နော်ဒါကောဘူးဒါလေးဆိုလို့ရှိရင် item အသိမများဆဆမလို့ဘူးဗျာကောဘူးလို့မယ်ပြီးတော့ဒီကျွန်တော်ဝချောင်းလို့မယ်ဒါပဲဒီမျက်စိကျန်အယိုးကျွန်တော်လုပ်လေရမှာပဲเนาะဒီကောင်လေးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ငယ်တော့ဒီဆွန်လွတ်တဲ့ဘွားအောင်နဲ့ပြန်လွမ်းသွားမယ်လို့လည်းထင်ပါတယ်တကယ်တော့ဆွန်လွတ်တာလည်းကျွန်တော်ဒီစိတ်ပန်းဖြစ်နေတစ်မျိုးပဲเนาะဆက်လို့ကြည့်ကြပါအရင် stress တွေများနေဆိုလို့ရှိရင်အားလုံးပဲကျေးဇူးပါနောက်ဗီဒီယိုမှာပြန်ဆုံပါမယ်